ကျွန်တော်တို့ဒီနေ့ပြောမယ်စကားဝိုင်းကတော့ပြီးခဲ့တဲ့နှစ်ပတ်ဆက်တိုက်ပေါ့เนาะကျွန်တော်တို့အမိမေတို့အပြင်เนาะအမိမေကိုကျွန်တော်တို့ပြန်လဲတယ်အဲ့မှာတွေ့တယ်အတွေ့အကြုံလေးတွေကိုကျွန်တော်တို့ပြောကြရတယ်เนาะဟိုဗီဇာဘယ်လိုလျှောက်ရတာနေအစเนาะဆိုမှာပွားခဲ့တဲ့လာခဲ့တဲ့ဟာအတွေ့အကြုံလေးတွေပြောကြရတယ်ဒီတစ်ခါကျတော့ကျွန်တော်တို့ကဒီထက်နည်းနည်းလေးပို့ပြီးတော့သေးစိတ်လေးပ
ကျွန်တော်တို့အမေရိကန်မှာကျွန်တော်တို့ဒီမှာအနေအထိုင်ရတဲ့ပုံစံတွေဘယ်လိုခွာခြားလဲဘာတွေများခွာဟာမှုရှိလဲဆိုတော့ကျွန်တော်နှိုင်းချိန်မင်းနဲ့ပြောတာပေါ့เนาะဟုတ်တယ်လို့ပြောရတဲ့နေရာမှာကျွန်တော်တို့ဟာဗမာပြည်ကိုအမေရိကန်ဟိုဆင့်လောက်လူမှုအဆင့်တိုင်းမရှိဘူးလို့ဟိုဘယ်လိုခေါ်လဲနှိမ့်ချပြီးပြောတာမဟုတ်ဘူးပေါ့เนาะဒီမှာတော့ဒီလိုနေတယ်ဟိုမှာတော့လက်ရှိအနေအထိုင်ဒီလိ
khí thuê rồi thì khí thuê tỏa lại như này tuy là tuy chọn cái cho nó sinh biểu hiện vào nó sau đó hiện giống biểu hiện nó làm ăn sao đấy vậy đó cá lan gì à đầu thay được bồn đàn này riêng lan được bồn đàn này quá chả gì đó vậy nó à nó cứ vào đó cố xí qua để xin gì đó vậy đó hôm mà cá tôm gì đó cá gì à tôm gì đó cá hồi cho nó đi luôn về nhà lấy mấy mao nhà cá đi về tại mấy gì mao à còn cái phiền bè mao phiền bị cho nó đi à bè mao hôm mà cho nó nhà mao phiền này khá cho nó hồ มาเนี่ยแล้วไก่บินที่ค้าได้เนี่ยบ่เนาะค้าได้เนี่ยมานี่รู้จักเนาะทีเนี่ยบ่เนาะสอตะเกรุต้ายบี้เปียงเลยโลแม่นี่ทางนี้มาสุชินเนาะเจ้าเรามาในงานโหเตรุญาไลญาเบญาเมาแม่ลงแม่สุรินเนาะทีโหเบ้แม่เมาเนี่ยกาไล่เซมโหเบ้ปี้ตื้นในงานนี้ทุกคนนี่ผิดสิจินเนาะเนาะอ้าวกาดิโหแล้วไก่สตรีอะไรบินโหเบ้แม่มาท้าเลยสิเบ้แม่มาท้าเลยสิเบ้แม่มาท้าเองพอวีเมียอ่ะบ่เนาะเมาเนี่ยหลัวเมียอ่ะเนาะเนาะไอ้โห ดาจารย์เรามาลงตั้วได้อุตสาหะตะคู่บ่นาคู่ก็บ่เมียนล่ะเลยสรุปเราคี้ถั่วตั้วได้ขาမျိုးมาเราโหดีมาซื้อจริงตั้วได้ขึ้นล้างให้วีตั้วได้ขึ้นล้างมาที่เรดเอเรียนี่ไว้ทาไปเรดเอเรียบ่ทาไปแล้วบ่เนาะโหมาจ้ะเราจารย์เราไม่ရှိหูဖြင့်สรุปตะคู้ตั้วจริงเลยส่วนนี้เนี่ยปอกตอลูกอ๋อบ่เนาะแล้วสรุปดาแล้วกูจริงนี่ญาติมาชื่อนี่เราปอกตอเราจုံพันธุ์น่ะเราไม่ရှိเตยดาบ่ล่ะจองเลยเตยอุตสาหะจองเลยเตยหาอยู่
ဒါတွေကစကျွန်တော်တို့ဒီဟိုအများကြီးပြင်ပြီးလို့လုပ်ရပါတော့เนาะဆရာဟိုကိုကြီးသေးပြောလို့ပေါ့เนาะကျွန်တော်သွားတော့ထုံးစံတိုင်းပေါ့ဒီမှာတော့ ตัวชนเนี่ยฤาษีโลชินทรัคก้าฤาษียัดโลยัดทรัคก้าจีฤาษียัดโลยัดเยชูเนี่ยญาติมาชื่อเลยป่ะเนาะสรุปดีมาเราสรุปบอกเลยว่ากูจีเทียบอกเลยว่าปอกตอโหลมายงพ้าแม้สรุปยงพ้าปอกตอตัวบาฮากว่าบาตะคู่ทูกว่าเลยสรุปดีมาเราเองน่ะอ่อไปตัวตัวอเลไปตัวตัวเลสยัดเนาะอุทุษิภิ ซ้าได้หลัวอ้ายน่ะเนี่ยมาดีดูแทบไม่เสียหลาวสุดเลยไตเนี่ยที่ตาจนจมมูเลยเนาะอ้าวอ่อไปตัวตัวอเลไปตัวเลสเสียอ่ะครับบาผิดเลยสรุปเราชุยโบไปตัวอ๋อล้ํามาจะแกปอกต้อตัวอย่างไปสรุปฉုံแน่สิเนาะอ่อเลยตัวไปแล้วกูก็เลสเสียเสียยีตรีอ่ะดิตาก็อิ่มผิดเลยพี่เลสเสียบ่เนาะだใบยังไม่ป่าวอ้าวกูก็การได้ยောက်ดอกมาการได้มาตอกยีตาหมูเลยป่าวอ่ะล่ะนี่เนี่ยถั่วไปแล้วเลสเสียอ่ะบ่เนาะสรุปถ้าเราเราปอกต้อด้วย
ကျွန်တော်ကတော့ဟိုမြန်မာနိုင်ငံမှာရှိရဲ့ပေါ့နော်အစအဦးဒီမြို့ပြစီမံကိန်းတွေတို့တူးချက်ရကိစ္စနည်းနည်းပြောခြင်းတယ်သူတို့လေရီသိန်းနဲ့စီမံကိန်းဆိုပြီးသိန်းရတယ်အဲ့ညမှာသူအချို့ကဆက်ရုံနေစောက်ဖို့ဆိုပြီးသိန်းရတယ်တကယ်တမ်းကျတော့အစိုးရအဖွဲ့အနေနဲ့ကဒါဟိုလေရီသိန်းရကိစ္စဟာ
ဟိုစီမံအစိုးရရဲ့စီမံကိန်းစာလင်းတိုင်ရမှာဖြစ်တယ်တိုးတော်လည်းသူကစီမံကိန်းအကြောင်းပြပြီးကြခါကြတော့သူတို့ကကုမ္ပဏီတွေကဒါတိုင်ပြီးတာတွေ့ရတယ်ဆိုတော့ဗမာမြန်မာနိုင်ငံမှာလေအေကပေါင်း တကယ်လို့မြို့ပြချက်မယ်ဆိုရင်ဒီဟာကကုမ္ပဏီအစိုးရကုမ္ပဏီတွေလေသမားကြီးညှိပြီးတော့မှဒါအစိုးရကိုတင်ပြရတယ်တင်ပြတဲ့ခါမှာအစိုးရကလည်းသူမြို့ခွက်ချက်ချက်ကျင်တဲ့နေရာမှာဆိုလို့ဖြစ်တဲ့ဆိုရင်သတ်မှတ်ထားပြီးသားသူတို့ကရှိထားတယ်ဆိုလို့ရှိရင်သူတို့ကနေခွင့်ပြုချက်ပေးတယ်ဆိုတော့ဟိုမှာကြတော့ဘယ်အောင်မြန်ဖြစ်တယ်အစိုးရသိနေတယ်သိပြီးရခါကြတော့ဒီလေခွက်တွေကိုသူကနေပြီ
ဆိုတော့အစိုးရသိမ်းပြီးတော့ခုနကမြန်မာနိုင်ငံမှာအစိုးရသိမ်းပြီးတော့သူတို့ကဒီလေရီကိုအစိတ်စိတ်မှားမှာသူကဟိုတေအေကမှာဆိုဆက်နှစ်ကွက်ဆယ်ကွက်အစားရှိစင်းစလီကွက်ပေါ့နော်ပြီးချောက်စဲပြီးရှစ်စဲပြီးရှစ်စဲပြီးလေရီကြီးရိုက်ပြီးတော့ချလိုက်တယ်ချလိုက်တော့ချပြီးဆိုရင်သူတို့ကဟုတ်လားရောင်းလိုက်တာဒီကွက်ဒီအစိုးရမှာရှိရယ်ခုနကဝန်ထမ်းနေအစားရှိစင်းမြင်သူတို့ကတော့မဟုတ်ခုနကကော်မ
တယ်ဆိုတော့ဈေးလေအဲ့တော့ဒီအမေရိကန်နဲ့မြန်မာနိုင်ငံမှာမျိုးပြစီမံကိန်းတိုးချဲ့တဲ့ကိစ္စလေးပေါ့နော်လဲကိုတိမ့်တဲ့ကိစ္စဆိုတော့ဒီလေရသောဖျင်းကပတ်ဝန်းကျင်မှာလဲရှိကြတော့လဲပဲအသိခံရတယ်အသိခံတဲ့ခါကျတော့လဲသမားကြီးကထိုက်တန်တဲ့ရော်ကြီးမရဘူးအစိုးရတိမ့်တယ်ဆိုတော့စီမံကိန်းလုပ်မယ်လို့ပြောလိုက်တော့စီမံကိန်းကဘာစီမံကိန်းလဲဆိုတော့ခုနကစက်ရုံလို့ဘာလို့အစဆိုင်ကစဆိုင်ကအကြောင်းပြထားတယ်စီမံကိန်းဆိုတော့အိမ်ခုနကငုံငုံဆောက်မယ်ဆိုလို့ရှိရင်တော့လဲသမားကသိရသူ့ဘောင်သူပိုင်ရောက်ပြရတဲ့ကိစ္စပဲဟုတ်လားဆိုတော့ဒီအမေရိကန်နိုင်ငံနဲ့မြန်မာနိုင်ငံနဲ့ကွာခြားချက်ကဒီလဲလေးကိုဒီမှာမသိဘူးအစိုးရနဲ့အစိုးရကုမ္ပဏီတွေနဲ့ခုနကငွေလဲသမားတွေညှိပြီးတော့မှတင်တယ်အစိုးရခွင့်ပြုပေးတယ်ဆိုတော့ဒီမြေဈေးရရယ်တည်ငြိမ်တယ်เนาะဒါကြောင့်မို့လို့ကျွန်တော်လဲကိစ္စကိုပြောချင်တာကတော့ဒီအခုဟိုဦးနေပါเนาะမြန်မာနိုင်ငံမှာအခုအချို့နေရာပြန်ပေးရဒီကုမ္ပဏီတွေကပြန်ပေးလာတာရှိတယ်ဥမာ solution ကျွန်တော်တို့ထူးကုမ္ပဏီ solution လာပြီးခဲ့နှစ်က2000ကွယ်အေက2000ကွယ်ပြန်ပြီးတဲ့ ARB တိုင်းမှာဒီနေ့ solution က mass မြန်မာကုမ္ပဏီရပါတော့ဥစောစောပိုင်နဲ့ mass မြန်မာကုမ္ပဏီက5000လောက်ပေးမယ်ဒီခါဟိုတလောကတော့ market တူပေါ့နော်ဒီဥမဲဘဲမှာဖြစ်တဲ့ကိစ္စမှာ solution လဲအေက1000သိန်းထားတဲ့ကိစ္စအေက900ကိုပြန်ပေးတယ်ကျွန်တော်ကအဲ့ဒါလို့သူတို့အတုံးမချုပ်ပြူထားတဲ့ကိစ္စတွေမှာသူတို့ပြန်ပြီးတော့ပေးစေချင်တယ်ဒါအဆက်ဆောင်ကစီမံကိန်းဆိုသူသိန်းထားတာဖြစ်တယ်တိုးတော့လည်းပဲအခုပြန်ပေးရတော့ကျေးဇူးတင်ရမှာလားဒီလိုပဲဒါပြန်ပေးလို့ရတဲ့ဟာဖြစ်တယ်ဘာမှမလုပ်သူရဲ့ဟာတွေခုနကတော့မတ်လက်တူကိစ္စဆိုကြရေးတယောက်ကဆုံးသွားတယ်ဆုံးသွားတဲ့ခါကျတော့လူဟာလာအိတ်က1000မှာ900ကျန်တဲ့ခါကိုလေသမားရေဝင်ပြီးတော့စိုက်တဲ့ခါကျတော့ပြဿနာတက်တယ်ဟာအရေးခင်းနဲ့အရေးခင်းဖြစ်သွားတယ်ဆိုပြောချင်တာကဒီလေသမားတွေကိုဟာလာဘာမှမလုပ်ရသေးတာပြန်ပေးဖို့ကောင်းတယ်သိမ်းထားတဲ့ဟာတွေကိုထိုက်တန်တဲ့ရိုကြီးတွေတော်တော်ပေးဖို့လိုတယ်လို့တော့ပြောချင်တယ်ဟုတ်ကဲ့ဒါကတော့မြန်မာပြည်နဲ့ဒီလေရတဲ့ညာကိစ္စကြီးပေါ့နော်ဆိုရဟံပါစီမံကိန်းဆိုအကြောင်းပြတဲ့ညာကိစ္စကြီးပါဒါမြန်မာပြည်နဲ့အမေရိကန်နိုင်ငံကအခုလောက်กว่าခြားတယ်ဒီမှာကတော့ကျွန်တော်နားလဲသလောက်ပေါ့နော်ကုမ္ပဏီတွေနဲ့ဒီဒေတာကလေသမားတွေနဲ့စကားပြောကြတယ်နော်အဲ့ဒီသူတို့သဘောတူညီမှုကိုချမှတ်ထားတဲ့မူတွေဥပဒေနဲ့ကိုက်ညီမချိုင်းကိုက်ညီတာကိုအစိုးရဟာပြည်နယ်အစိုးရပဲဖြစ်ဖြစ်ဖက်ဒရယ်အစိုးရပဲဆစ်ဆေးတယ်အကယ်လို့မကိုက်ညီဘူးတရားမျှတမှုမရှိဘူးထင်ရင်ပြည်내တော့မဟုတ်ဖက်ဒရယ်အစိုးရဝင်ရောက်ပြီးတော့ဒါဝင်ရောက်ဆုတ်ဖက်ပြီးတော့ဒါဥပဒေတိုင်းပြည်အောင်တို့လုပ်လို့ရှိတယ်။နော်အဲ့တော့ဆိုတော့ကိုထုံးကမြို့ပြအင်ဂျင်နီယာလားဟာကိုထုံးဟုတ်ပါရဲ့ကျွန်တော်မြန်မာနိုင်ငံမှာမြို့ပြအင်ဂျင်နီယာဆောက်လုပ်ရေးဝန်ကြီးဌာနမှာလုပ်ခဲ့တာ။ဟုတ်တယ်ဟုတ်ကဲ့နော်ဘာပြောစရာရှိလဲ။အဲကိုညာကလမ်းကိစ္စလေးတစ်ခုပေါ့လမ်းကိစ္စလေးတစ်ခုဆိုလို့ရှိရင်ကျွန်တော်တို့ဒီအဲမြန်မာနိုင်ငံမှာ highway ဆိုတာတစ်ခုပဲရှိသေးတယ်။လဲကူကနေပြီးတော့မန္တလေးကိုဖောက်ထားတာနော်အမြန်လမ်းပါပေါ့ four lanes ပေါ့ဟုတ်လားအတော့နှစ်လိန်အပြားနှစ်လိန်ပေါ့ဆိုတော့ဒီလမ်းတွေကဒီအမေရိကန်မှာဆိုလို့ရှိရင်ဟာလမ်းတွေကမြန်လမ်းမတွေကအများကြီးပဲနော်မြို့အသေးရောမြို့အကြီးရောအကုန်လုံးပေါ့တကယ် special highway ကြီးရရှိရပေါ့နော်ဆိုတော့ဒ
ဒီနေရာမှာအခုကားမှောက်တာကြီးများလာရှိတယ်ပေါ့ဆိုတော့အချို့ကြတော့လေဒါအင်ဂျင်နီယာရဲ့အပြစ်ကျင်တယ်ကျွန်တော်သွားကြည့်တဲ့ခါကျတော့ဒါအင်ဂျင်နီယာကြီးဒီဇိုင်းလိုပဲမှန်တာတွေ့ရတယ်ကျွန်တော်ရန်ဖလဲကူကနေပြီးတော့ဒီမိုင်းနှုံးပေါင်းမှာဆိုတော့သူကတရားမိုင်းကီလိုမီတာတရားလမ်းတိကျဟာလေတရားဟာတော့သူအချို့ပူမောင်းနေမယ်ဘာဒီကညာတော့ချောတယ်လမ်းဖြစ်တယ်လမ်းလည်းဖြောင်းနေပြတ်နောက်သူကဒ
ကောင်းသွားရင် land ခွေးတွေမှာပေါ့နော်ဒါမျိုးဆိုလို့ရှိရင် तू design လေးဖွဲ့တာကောင်းမှန်တယ်ဒါကျွန်တော် engineer ဘက်ကိုလိုက်ပြောတာမဟုတ်ဘူးတိုးတော်လည်းပဲစကစားမှာခုနကတော့လို့ခုနကားကြံ့ခံရေးတွေလိုတယ် driver တွေရဲ့အတွေ့အကြုံလိုတယ်ဒီ land အမြန် land ကိုမောင်းရမှာဒီ land ခွေးတွေသွားတဲ့အခါမှာသူမိုင်းနှုတ်လျှော့ရတာရွှေ့နေရမှာရှိတယ်ပုံတင်မောင်းဝိုင်းတာပြဿနာရှိနိုင်တယ်ပေါ့နော်ဒါမျိုးလေးရှိတယ်နောက်တစ်ခုကအလဲကောင်ဟိုစားပပန်းတင်ကုန်ခွန်မှာပေါ့နော်အလဲကောင်ကျွန်းပေါ့ကျွန်းနဲ့တတ်မှတ်ချက်ကတဲ့ခါတွေကဘေးဘေးတောက်လျှောက်တော့တညီရဲဖြစ်နေတာတခုတော့ရှိတယ်သူတို့တကယ်လို့ဒီမှာဆိုလို့ရှိရင်အိမ်ငှိုက်လို့ရှိရင်လမ်းဘေးမကျတော့အောင်ဆိုလို့ရှိရင်သူတို့ကဒစ်ခလီလောက်ခွာတယ်နော်အိမ်ငှိုက်တယ်ပဲဖြစ်ဖြစ်သူကဝင်လို့ခွာတာလေးရှိတယ်အဲ့ဒါမရှိဘူးခမအဲ့ဒါတခုတော့တကွာတယ်ပြီးရင်ပန်းတင်ကုန်နဲ့ဟိုနေအလဲကောင်ကျွန်းမှာသူကတောက်လျှောက်သူကသုံးပေလောက်သူခွာပြီးသွားရတယ်ဆိုတော့ကျွန်တော်တို့ကဒီမှာဆိုလို့ရှိရင်ဒါ6ပေ8ပေလောက်ခွာထားတယ်တရားအဝင်တွေပါရေးတာမှာဒါခုနကရင်း5ပေသူခွာတာဖြစ်တယ်ဆိုတော့အဲ့ဒါလေးတစ်ခုတော့ခွာတယ်ပြောချင်တာကတော့ခုမှလမ်းတွေများများဖောက်ဖို့လိုတယ်အခြေခံ infrastructure ပေါ့မြန်မာနိုင်ငံမှာခုနကကုန်စည်တိုးတော်တွေမှာစီးပွားရေးကုန်သွယ်မှုတွေတိုးတက်အောင်ဆိုလို့ရှိရင်ဒီလမ်းတွေကိုများများဖောက်ပေးဖို့လိုတယ်ခုနက safe ဖြစ်အောင်လည်းခုနက site security တွေပါတွေကိုများများလေးပြပေးဖို့လိုတယ်နောက်ပြီးတော့ဒီလမ်းဥပဒေတွေကိုလည်းကြည်ကြဲပြတ်ပြတ်ချက်ပေးဖို့လိုတယ်ဒီလမ်းကတော့ကားမောင်းတာတော့เนาะကျွန်တော်ကတော့ highway လမ်းပေါ်ကျွန်တော်မရောက်ခဲ့ဘူးဟိုရန်ကုန်မန္တလေးရောရန်ကုန်လေကောမရောက်ခဲ့ဘူးဒါပေမဲ့ကျွန်တော်သွားခဲ့တာကမန္တလေးကနေရွှေဘိုမုံရွာအဲ့ဒီကနေပြီးတော့ဒီဒီဘေးမဲ့ပေါ့เนาะအဲ့ဒီဘက်တွေကိုကျွန်တော်ရောက်ခဲ့တယ်ဒီကားလမ်းတွေကကားနှစ်စီးလွတ်ရုံပဲပေါ့เนาะကားနှစ်စီးလွတ်ရုံရှိတယ်အဲ့ဒီကားကြီးလာလို့ရှိရင်ဒီကားကားတွေကဒင်းနေစီလမ်းဘေးကိုဆင်းပေးရတာပေါ့เนาะဒီကြားထဲခွေးတွေကရှိတယ်ခွေးတွေကအိတ်ရင်မေးလေးကိုကတ်တရလောင်းမှာတီမီအိတ်တဲ့ခွေးရှိတော့ခွေးဟွာရှောင်းမောင်းရတယ်ဆိုတော့နော်ဟို highway မဟုတ်ဘူးဒါပေမဲ့ highway မဟုတ်တဲ့နေရာမှာလည်းဆော့ဆော့လည်းပြောသလိုပဲ rest area တွေပေါ့နော်နားနေမဲ့အိမ်သာကောင်းကောင်းနေရာမရှိတဲ့ခါကျတော့တော်တော်လေးပေါ့နော်ကျွန်တော်တို့ဗမာပြည်မှာနေခဲ့မွေးခဲ့တဲ့လူတွေတော့မှပေါ်ရတယ်တတိကောက်ဖြစ်ဗမာပြည်ကိုလာတဲ့နိုင်ငံခြားဧည့်သည်တွေလာပြီးထူထောင်မဲ့ကုမ္ပဏီကနိုင်ငံခြားသားတွေအတွက်ဒါတော်တော်လေးပြဿနာဖြစ်မယ်ခက်ခဲရှိရတော့တော့ဖြစ်လိမ့်မယ်လို့ထင်တယ်ကျွန်တော်တခုတော့ထပ်ဖြည့်ပြီကျွန်တော်အဲ့ပြည်ကနေမြို့ထွက်သွားပြီးတော့ဟိုဘက်မင်းမှုဘာကိုရောက်သွားတဲ့ချိန်မှာအဲ့မှာလမ်းပြင်နေကြဒီမှာလမ်းပြင်ပြီဆိုလို့ရှင် guide 100 200လောက်ကနေပြီးတော့သူလှမ်းပြီးတော့ဒီဘက်ကကားဝင်ပြောတာရှေ့မှာလမ်းပြင်နေတယ်ဆိုလို့ရှင်ဒါအချိန်စိုက်မှုတွေတက်ထားချက်ပြတာဟိုမှာအဲ့ဒါမရှိဘူးဘုံလည်းဆိုကြော်ရတယ်လမ်းပြင်နေတဲ့လူတွေကလည်းကလေးတွေရောမိန်းမအမျိုးသမီးတွေရောလူကြီးအဖွားကြီးတွေအစတောက်ခဲလေးတွေကိုအဲ့လမ်းမှာစီနေကြထူတဲ့လူကထူတယ်စီတဲ့လူကစီတယ်ပြည့်စည်းလဲတယ်လမ်းကြီးပါနှလိုင်းသွားမောင်းပါဒီဘက်လမ်းတလမ်းကိုပိတ်ပြီးသူတို့အဲ့မှာထိုင်ပြီးလုံနေကြဆိုတော့အန်ဒီကြီးတာအန်ဒီအရန်ကြီးတာပေါ့နော်အဲ့ဒါဒါတွေကဒီမှာဆိုရင်ဒါတွေကမဟုတ်ဘူးကြာလမ်းပြင်တဲ့လူကိုအရန်အောင်ဂီးဆိုက်ပြီးထားရတဲ့အခြေအနေမျိုးရှိရဲဆိုတော့ကျွန်တော်တို့ရှိမှာဒါတွေလည်းအများကြီးပြင်ဖို့လိုမယ်လို့ထင်တယ်လေတဲ့ကိုမြတ်ဆိုးကိုမြတ်ဆိုးကတော့ဒီသူရဲ့စီးပွားရေးရှူတောင်းရနေပြီသူကတော့ပြောထားတာစီရီလိုက်ပြောထားပြီကဲဒီတစ်ခါပါပြောမလဲနားထောင်အောင်ပြောထားပြီးသားတယ်မသိဘူးကျွန်တော်ကခဏပြောသလိုပေါ့ပထမတော့သူတို့ပြောနေကြတာဒီလမ်းအဝေးပြေးလမ်းမှဒီမှာရှိတဲ့အခြေအနေပေါ့ဘလို့ပွားမှုရှိလဲဆိုတာအချို့ကြတော့ခဏပြောလို့ပေါ့နော်ဝန်တန်းဝန်တန်းမှာဝန်တန်းကအထက်ကလောက်ခိုင်းတာလောက်တာပဲဒါပေမဲ့ခဏပြောတဲ့အခါဤပညာပိုင်းဆိုင်ရာဟလာအချက်ပြဤပညာပိုင်းဆိုင်ရာတော့ခဏဒီလိုမျိုးဥပဒေပိုင်းဆိုင်ရာဒီလိုမျိုးအသက်အန္တရာယ်တွေကြာလာလို့ရှင်ဟလာဘလို့ခဏဗမာပြည်မှာအစိုးရအရေးယူလို့တော့မရအောင်ဆိုတော့အနေထားကြတော့ခုနပြောတဲ့ဥစ္စာပေါ့တခုခုအန်တီတွေကြာလာလို့ရှိရင်ဘယ်သူကတာဝန်ရှိလဲဘယ်သူကတာဝန်ယူမှုရှိလဲဆိုတာထင်တာမြင်တာမရှိဘူးဒါကတော့ဗမာပြည်မှာလက်ရှိဖြစ်နေတဲ့ဟိုအခြားနိုင်ငံတွေနဲ့ဝါဟာချက်ပေါ့ဗျာဥပမာကျွန်တော်တခုပြောရမယ်ဆိုလို့ရှိရင်ကျွန်တော်ဗမာပြည်ရောက်လာတဲ့အခါကျတော့ကျွန်တော်အထူးစိတ်ဝင်စားတာတခုရှိတယ်အဲ့တခုစိတ်ဝင်စားတာကအခုနာဂက်ဖြစ်သွားတဲ့ဒေတာတွေကိုကျွန်တော်သွားပြီးတော့လဲ2008မှာမုန်တိုင်းဖြစ်ခဲ့တဲ့နေရာဒီနာဂက်ရှိတဲ့ဒေတာတွေသွားလဲတယ်။ဘာဖြစ်လို့လဲလဲဆိုတော့ကျွန်တော်ဒီဘန်ကောက်ထိုင်းနိုင်ငံမှာချက်တုံးကလည်းပဲဆူနာမီလှိုင်းလူ3000သေတယ်ဖူကတ်မှာ3000ကျော်သေတယ်။အဲ့တုန်းကလည်းကျွန်တော်ဖူကတ်သွားတယ်။အဲ့ဒီဆူနာမီဒဏ်ခံရတဲ့ဒေတာတွေကိုကျွန်တော်လိုက်ကြည့်တယ်သူတို့ရဲ့လက်ရှိ
me phet khin a che ni bo jo ru ga ni pya tha de poun ni naw dat poun ni yin naw a tsunami dam khan the ya a che ni dam khan bi ya de a che ni bo a che ni dat poun ni nai shin bi lo di data san ya ma blo phun myo tut tat mu le shi de tru blo ri lou saung ni ja le so lo chan twa le la naw da phu kat ma အခုဖူကတ်ကိုရောက်သွားတဲ့အခါကြတဲ့အခါကျဖူကတ်ဆိုတာထိုင်းနိုင်ငံထိုင်းနိုင်ငံဖူကတ်မှာရှိတဲ့ဒီဥစ္စာဆူနာမီလူ3000ကျော်သေသွားတဲ့ဒေသကြီးကဒေသအခုကတကယ် resort hotel ကြီးတွေဟလာတကယ်ဟို blue comment မြို့ကြီးတစ်ခုလိုဖြတ်သွားတာပြန်ဖြတ်သွားပြီအရင်ထက်တောင်ပို့ပြီးတော့ဆယ်စားလောက်တိုးတက်သွားတယ်ဆိုတော့အဲ့ဒေသမှာရှိတဲ့အလုပ်သမားတွေကအလုပ်လက်မှတ်တွေနည်းပါးလာတယ်เนาะနောက်တစ်ချက်အလုပ်အကင်ခွန်လိုင်းပေါ်လာတယ်ဟုတ်မျိုးတွေကလှက်စမီတို့ဘာတို့ဒီဇိုင်းဆိုင်ဖွံ့ဖြိုးမှုတွေဖြစ်ပြီးတော့တကယ်ဒီတူရီဇမ်မော့လေနိုင်ငံခြားဧည့်သည်တွေအခုထက်ထိဘယ်နိုင်ငံခြားသားမှပြန်မလာခြင်းနဲ့လို့မရှိဘူးဆိုတော့အနေထားမှာရှိတယ်အဲ့တော့ကျွန်တော်မျိုးဝကျွန်မရောက်သွားတာမျိုးဝကျွန်မ Nugget Data ကိုရောက်သွားတာပေါ့အဲ့တော့စတွေ့လိုက်ရတာပဲ Nugget Data ကိုသွားပြီးဆိုရမယ်ခုနကျွန်တော်ပြောလို့ဟလာရေချောင်းလမ်းနဲ့သွားမယ်ဆိုရှက်ပြေးရင်ရှိမယ်ဟလာဒီကုန်းချောင်းလမ်းနဲ့သွားမယ်ဆိုလို့ရှင်ဒီတန်လင်းဖြားပုံဘုတ်ကလေးလမ်းမကြီးရှိတယ်ခုနကပြောတဲ့ဒီလောက်အချက်ချာကြတဲ့မာဗျူအားကြတဲ့လမ်းမကြီးကဂွန်ကြောက်ပဲရှိဆောခုနပြောလို့ကိုကြည့်ပြောသလိုပေါ့လမ်းမင်းမမိမတွေကဟိုဒီအုပ်လေးတွေတဲလာတာတို့ကြောက်ခဲလေးတွေတဲလာဟိုဂွန်ကြောက်တွေတဲနေတာတို့ဒီဥစ္စာကနားကဖြစ်သွားတာဘယ်လောက်ရှိပြီလဲဟလာ2008ဆိုတာ9နှစ်ရှိပြီပေါ့9နှစ်ရှိပြီဘာမှတိတိတသာထူးထူးခြားခြားဖွံ့ဖြိုးလာတာမရှိဘူးအဲ့တော့ data ဆန်ဖွံ့ဖြိုးဟိုလူတွေလိုက် data ကန်တွေလိုက်ပေးတဲ့အခါကျတော့အဲ့ data ကန်တွေမှာကျွန်တော်ကြေးပါတချို့ရောက်တယ်အဲ့မှာအဓိကလှုပ်ပင်းနေတာက UNICEF ပဲ။နောက်ဂျပန်ကဒိုနာတွေရဲ့ဒီဂျပန်နိုင်ငံအစိုးရထောက်ပံ့ထားတဲ့ထောက်ပံ့ကြေးငွေတွေနဲ့လမ်းတံတားလေးတွေပြန်ဆောက်။ဒီလောက်အဆင်ပဲရှိတယ်။ဒါပေမဲ့ဒီနားခဲ့ပြီးတဲ့အချိန်မှာဘသူတွေကချမ်းသာသွားလဲဆိုတဲ့အခါကျတော့ခုနကပြောတဲ့ဆောက်လုပ်ရေးလုပ်ပိုင်ခွင့်ရထားတဲ့ Max Zorzo တို့ဟလာဒီတကယ်ဒီဟိုဒါပေါ့ Crony တွေကအရင်ချမ်းသာပါတယ်။ပြည်သူကတော့ယနေ့တည်းဘာမှဖွံ့ဖြိုးတိုးတက်လာတာမရှိဘူး။ပိုဆုပ်ယုတ်ပါဘူး။ပို့ပြီးတော့ဆုပ်ယုတ်တယ်။နောက်တစ်ချက်ကပိုဆိုးလာတဲ့အခါကျတော့ဒီကလေးတွေပေါ့မိဘမဲ့ကလေးတွေအကုန်လုံးဆက်ထဲဝင်သွားကြဟုတ်လားဆိုတော့သူတို့ရဲ့ပညာရေးဟုတ်လားသူတို့ရဲ့ဒီပေါ့ဒီအခြေအနေတွေကဟိုရွာတွေမှာဆိုလို့ရှိရင်ကြောင်းဆရာမရှိဘူးနောက်ရှိတဲ့ကြောင်းဆရာတွေကလည်းလုပ်ချင်တဲ့မရှိဘူးဘာကြောင့်လုပ်လဲဆိုတော့စာဝတ်နေဖူလုံမှုမရှိဘူးဟုတ်လားသူတို့ရဲ့ဥစ္စာတွေအာကြောဆွန့်ခွာသွားကြတာပေါ့ဆိုလိုတဲ့သဘောကဘာတွေ့လဲဆိုတဲ့အခါကျတော့ကျွန်တော်ခုနကပြောလို့ပေါ့ကျွန်တော်အထူးစိတ်ဝင်စားခဲ့တဲ့ဒီပေါ့နော်ဒီရာသီဥတုဖောက်ပြန်မှုကြောင့်ဖြစ်တဲ့ဟလာအကြီးမားဆုံးခံခဲ့ရတဲ့ဒေသကြီးနှစ်ခုရောက်သွားတဲ့အချိန်အဲ့ဒေသကြီးနှစ်ခုရဲ့ကွာဟာချက်ဖူကတ်နဲ့မြဝကျွန်းမော်ဒေသထိုင်းနိုင်ငံဖူကတ်နဲ့မာဘီယာမြဝကျွန်းမော်တခြားတွေဖြစ်သွားတယ်ပြန်နေထူထောင်ရေးမှာအရန်กว่าပါဒါကဘာလဲဆိုတဲ့ဥစ္စာကခုနပြောတဲ့တာဝန်ယူမှုတာဝန်ခံမှုဘယ်သူမှမရှိကြဘူးဟလာဒါဒီဥစ္စာဒီလိုမဖြစ်လာလို့လည်းဘယ်သူမှကျွန်တော်ဟလာမလုံနိုင်ဘူးဆိုပြီးတော့ထွက်သွားတဲ့ဝင်စည်းလည်းမတွေ့ရဘူးဖြစ်ပြောမဲ့လူလည်းမရှိဘူးလားပြောမဲ့လူလည်းမရှိဘူးဆိုတော့ဒီဥစ္စာကဗမာပြည်ရဲ့လက်ရှိအနေအထားကအဲ့လိုဖြစ်နေတာဆိုတော့ခုနကလန်ဒရာဆောက်တဲ့ကိစ္စမှမဟုတ်ဘူးဟဲ့လားဖက်ဖက်လူမှုရေးစီးပွားရေးဟိုဒါဘာသာရေးဆိုင်ရာတွေမှာခုနကပြောတဲ့တာဝန်ယူမှုတာဝန်ခံမှုအသိစိတ်တည်းမရှိဘူးဟုတ်ပါအဲ့ဒါတွေတော့တွေ့ရတယ်ဟုတ်ပြီအဲကျွန်တော်တို့နောက်ဆုံးအနေနဲ့ပေါ့နော်ဘာဖြည့်စုပ်ပြောမလဲဆိုတာကျွန်တော်မမေးခင်မှာเนาะကျွန်တော်အဆုံးမတတ်ခင်မှာဘာဖြည့်စုပ်ပြောမလဲဆိုတာကျွန်တော်မေးမယ်လေเนาะအဲ့တော့ကျွန်တော်အမြင်ကတော့ကျွန်တော်အတွေ့အကြုံကတော့ကျွန်တော်ဘာသာတွေ့လဲဆိုတော့ကျွန်တော်မိဘအိမ်ရောက်သွားတော့เนาะကိုရီမားတွေရှိတယ်အကိုရီမားတွေကမနေ့တိုင်းမှာတို့ကဘာတွေအလုပ်ရှုပ်နေလဲဆိုတော့တို့တွေမကအောင်တို့အိမ်သားတွေကဘာအလုပ်ရှုပ်လဲဆိုတော့ရေတင်ဖို့เนาะရေပိုက်လိုင်းရလာတဲ့ရေကိုအချိန်မီမနေ့မှာတို့ကရေတင်ရတယ်ရေစုပ်စစ်တွေနဲ့ရေတင်တော့မှတိုင်ကြီးတွေပြည်တယ်ခွက်တွေပလုံးတွေလည်းပြည်တယ်အဲ့တော့မှတနေ့ကုန်သုံးဖို့ရေကအလုံးလောက်မှာဒါမို့ဆိုရင်အခါတွင်းရေတွေတခါတည်းအခါသုံးရပြန်အောင်ဆိုတော့မနေ့တမိုးလေးကနေကျွန်တော်မမောင်မမအကိုရီအမတွေသူတို့အိမ်သားတွေကအလုတ်ကြီးတစ်ခုလုံးမနေ့တိုင်းမှာအဲ့ရေတင်ဖို့ကိစ္စအောင်အဲ့မီးလာနေတော့ရေတင်ရမယ်ရေတင်ရေလာနေတော့ရေတင်ရမယ်အလုတ်ကြီးတစ်လုံးကိုလို့ဖြစ်တယ်စစ်စစ်ရေတစ်ခုလုံးဖြစ်နေကျွန်တော်အဲ့လိုမြင်တာနော်ကျွန်တော်ဒီမှာရေတွေမီးတွေဒီနေ့လာဖို့ရေခန်းစရာလည်းမလိုဘူးမီးကလည်းတို့ကသူပုံမှန်လာတယ်ယာသီဥတုအမတန်ဆိုးတဲ့အချိန်ပေါ့နော်ယာသီဥတုဆိုးလို့ဘုံတိုင်းတွေပါလေကြားတယ်နှိမ့်မုံတိုင်းတွေပါလေကြားတယ်ကြားတဲ့အတွက်မီးတွေပါလေပြတ်သွားတာရှိပါတယ်တခါလေးနှစ်ရက်သုံးရက်ပြတ်တော့ဒုက္ခတွေတော်တော်ရောက်တာရှိတယ်အဲ့တော့ကျွန်တော်လည်းအိမ်မှာရေတွေလောင်းထားရတယ်အောင်လေးမီးဖို့တွေလည်းစောင့်ထားရတယ်မီးသွေးမီးဖို့လည်းစောင့်ထားရတယ်ဘာလို့လဲတိတ်ရသည်ဥဒူအေးရင်မီးသွေးမီးဖို့လေးမီးပြတ်သွားရင်ကျက်စစ်မလာရင်မီးသွေးမီးဖို့လေးဖုတ်ပြီးတော့ရင်သွေးလေးတည့်ပြီးနည်းနည်းမီးလုံပေါ့နော်ဒါလည်းမီးလုံတာလည်းပတင်းပေါက်တွေဖွင့်ပြီးလှုံရတယ်မာကြီးမာလို့ဟိုတကားတွေဒီမာတကားတွေအလုံးပိတ်တာအောင်အဲ့တော့မီးလုံလိုက်တယ်ပြီးတော့တကားပိတ်ပြီးမီးလုံလို့တည်သွားတယ်ပြီးသားဆိုရင်ရှိတယ်ဘာလို့ဆိုကာဗွန်မိုနိုက်ဆိုက်ဓာတ်ငွေတွေရှူပြီးတော့အဲ့တော့အန်ဒီလည်းရှိတယ်အဲ့တော့ဒါကြီးမဲ့ကျွန်တော်နေ့စဉ်
อเมียตัวอะเพียงยีด้วยมีด้วยจังเราบ่มาปูเสียมะโลเนาะเป็ดตัวเองเนี่ยเปลี่ยนเนี่ยคอมพิวเตอร์ตัวดูลาเปลี่ยนเลยกูก็ต้องฟงเสียจ้องจ้าเสียมะโลไทเปบ่มาอีมานี้สินดูดิโหฉิไล่ดอกตีบะเนี่ยมันได้ไดโหเยยะโหมีอะโหเยคันโหอะอลุยิโลเลยเนี่ยแต่อีน้าลงพวยๆโหลุเลยนะไปดิล่ะเนาะสบายดูได้อ่ะดูเลยเยยีไปจ้องเลยอีเจนเนี่ยเตียวเนี่ยเตียวยังผิดตาเลยมงบ้าหมู่ฤทธิ์สนะส่งเว้ยบ่เนาะสรุป คนญี่ปุ่นนี่บาเมียพิษสุบเยอะเสียชีวิตไปเองเราส่งตาเอ้ยยีมีกิสาบอินฟราสตรัคเจอร์ของเราอ่ะเราญี่ปุ่นนี่ก็มาจ้าน้ำดุตราดุยีเลียเซมีบ่เนาะญี่ปุ่นนี่ก็มาฮะยางกงโลหะคุณน่ะกูตีอ่ะเดี๋ยวว่าอะไรยางกงโลหะมีอยู่เปล่าวะเนาะเราจีว่าดีมาเนรีมาซะโลษิญมันตะเลมาว่ายีไปเว้ยสนิทชื่อฉันเนี่ยမျိုးดีมายีไปเว้ยสนิทสุดาไม่ใช่ตะหลอกเว้ยไม่ใช่จ่อเปล่าเลยอ่ะ ที่ยังไงก็มาမျိုးใดในไหนอยู่อะไรမျိုးใดในไหนหมดမျိုးเนี่ยสีเป็นตาเองเนี่ยไม่กลัวหรอกอ่ะเยปาเยชื่อเวอวซีเจนเนี่ยนะမျိုးเนี่ยสีเป็นตาเองเนี่ยไม่เปลี่ยนมาสู้เวอวซีเจนเนี่ยชื่อสรุปเอาไปเยมาซะโลษิญอารมณ์อ่ะที่มิวนิสิปัลเอเรียด้วยมาชื่อเยอารมณ์อ่ะถ้าเยไปเยบ่เป็นกองพุ่มมีตอกตอกลงอย่างเส้นชื่อพอจะว่าเราขอเราบ่ เนาะเยียต้องรู้เนี่ยไม่เอาต้องต้องต้องยีเพื่อเศรษฐีชี้ทางเลยยีเพื่อเลยบ่สรุปดียีดีกูตัวรู้ว่าที่มาเสียขันเนี่ยมวยอยู่สูเลยนั่งนี่สูเลยสูบีเจ้าขาจะมาด่ายีบีเว่เลยยังมาในงานมาสรุปเช่นเหรอถ้าเลยเรายังมาสรุปเช่นจูบีกันนู้ผู้จีจีเราตั้งแต่การนู้งงมวยเช่าหนูตัดซาเลยเด้งงมวยเช่าเช่าสมัจจาดีกว่าสรุปจะรู้ในงานมา อากูรู้ไปอาชามีอยู่อะไรวะกูรู้ว่ายีไปวิสเนี่ยชีวิตรู้เลยยีชีมาตอนนี้ตัวอาชีใต้มีอยู่ในมือสินะว่าเบื่อว่ามีเจ้าบ้านเป็นนอกจากเส้นเส้นมุกงานเนี่ยเส้นมุตาพุ่มอยู่แล้วมั้ยยีไม่ใช่บ้านเราเส้นมุกงานพี่พูดเลยไม่รู้เอวสรุปยีนั่นมีบ่เนาะแต่ยียังเบื่อเรื่องขามายีสรุปเช่นกูฉันรู้ละยียีการอะไรมียีมาที่ไหนงานมาสรุปเช่นยีการเราบ้างแต่ต้องชี้เช่นยีมาในงานมาตัวยายากันนั่นไม่ใช่สรุป แต่ยีการอะไรสักชิ้นสิบเพียงพอเนาะแล้วเวซี่ตัวนี้ไม่ได้เลือกผู้รู้เลยเราได้เองสูตรเชื่อตัวนี้มาเวซี่แบบดูมาดูท่าเลยคนนั้นยีมลาอะไรเขาก็ยีมาลงเล่าได้กี่สาวแล้วทุกคนเลี้ยงเสียมีเลี้ยงเสียมีอะไรจุดรู้ไหมเสียงใดมาสูตรเชื่อมีจะดีท่าเลยแบบนี้ส่วนมีอะไรมาเล่าแต่ถ้าผู้รู้ก็ที่มาสูตรเชื่อมีเลี้ยงเสียมีอะไรแบบเพี้ยเลยเนาะอันนี้มีจะเอาบางบางคนเชื่อเลี้ยงเลี้ยงเสียชื่อเลยเนาะ เอาไปจากคนนั้นยีการาเนี่ยให้ดูบาวาริเซียมีอาสงวนเราดีมันจับไปดูเนี่ยมีอาเปียอะไรบ่เอาดีอาเจจานเนี่ยลูกเราดีเลยสิ่งสมัยมันในงานมาเลี้ยงเสือมีอยู่ยาวลูกจะหาได้ยีการาคู่ไปสิ่งเดียวถ้าเรามายีการาก็ยาละหาเปล่ามาไม่สิ่งเดียวลบีดาหรือว่าผู้ช่วยลีดูเล่าไปสิ่งเดียวสมัยมันในงานมาที่เนี่ยยีการาอีจะสอบผู้เรียนรู้เลี้ยงเสือมีเขาถูกผู้ก่อนเนาะแล้วจะขาดคนนั้นมาหรือลีอาเลี้ยงเสือไปพี่ๆเอาไปดูนี่นี่เอาจีอาอะไรสู้
ဟုတ်လားဆိုတော့ဒီမှာလျှက်ဆစ်ရှိလို့တိုးတဲ့တလို့ဟုတ်လားလျှက်ဆစ်ရှိမှာပဲတိုးတဲ့မှာဖြစ်တော့မြန်မာနိုင်ငံမှာလည်းလျှက်ဆစ်ဒါအများများရအောင်လို့လုပ်ပြီးလို့လိုတယ်ဟုတ်ပါဒါဒါရေးကြည့်တာပဲကိုကြည့်ရောဘာပြောဆက်ရှိလဲအော်ကျွန်တော်ကျွန်တော်မိပါတယ်အရင်ကမြောက်ကလာမှာဆိုကျွန်တော်တော့မြောက်ကလာရောက်သွားတာပေါ့နော်ဆိုတော့အရင်ကကျွန်တော်ရောက်တဲ့အချိန်မှာကျွန်တော်အိမ်ကြီးကအဆ
ပြန်လာတယ်ဆိုတော့မီးကိစ္စဆိုတာကမီးလောင်ပါအရန်ဆိုရင်ကျွန်တော်အဲ့မှာသွားတဲ့အခြေပါအဲ့တော့တအင်းကမီးလောင်နေတာနဲ့ကျန်နေတာကလောင်သွားနိုင်တယ်အဲ့လောင်တဲ့အခြေပါတော့အရေးပေါ်လာမယ်ရင်လာမယ်လမ်းကြောင်းကလည်းအဲ့မှာဟိုကားတွေကပိတ်နေတယ်နေရာမျိုးဖြစ်နေခါကျတော့တကယ်ပါကျွန်တော်အဲ့ရောက်တဲ့အချိန်မှာကျွန်တော်အစိုးရင်ဆုံးကဟာခုနေမီးလောင်လို့ရှိရင်ငါပဲဘယ်လိုလုပ်ရမလဲဆိုတော့
ตัวยักษ์กว่าได้ยักษ์กว่าได้มาหลุดๆที่มิตรโหอินสติทิวชั่นนี่ทาไปทาอะไรสิတော့ကျွန်တော်ရှိမှာအဲ့ဒါတွေညလုတ်ပေးနိုင်မယ်ဆိုလို့ရှင်တော့ဒါတိုးတက်တဲ့နေပါမိတ္တကာလာမဲ့လမ်းကြောင်းကိုလေတို့ကပို့နေရတယ်အဲ့မှာတို့ကပိတ်ထားလို့မရပိတ်ထားရတာရေးယူတာပဲเนาะနောက်ပြီးတော့မိတ္တရေးပိုက်ကောင်းနေရက်กว่าတန်းရက်กว่าတိုင်းမှာရှိတယ်အဲ့တော့မိတ္တကာလာရင်အဲ့ပိုက်ကောင်းမှာတို့ပိုက်ဆိုပြီ
ကားရည်အဲ့လမ်းကြီးကြီးလေးမှာကားရည်ရထားတော့ဒီလမ်းချားတဲ့ဝင်လို့ရှိရင်ဥပမာကျွန်တော်ဓမ္မစင်တာလမ်းနဲ့ရောက်ခဲ့တယ်လမ်းချားတဲ့ဝင်လို့ရှိရင်ကားနှစ်စီးမလုပ်ဘူးဗျဟောကားတစ်စီးနဲ့တက်တစ်စီးမြတ်ချင်းကြိုက်တွေတစ်စီးကဘေးကိုဖေးဖေးဖေးမဖေးနောက်ပြန်ဆုတ်ရတယ်အဲ့တော့ခုခုဖြစ်လို့မိသားကာလာဘောတော့အထဲဝင်လို့ဘယ်လိုမှမရအောင်ရှင်းတယ်ခုမြတ်ဆုတ်ပါပြောစရာရှိတယ
ုံးရှိတယ်ဆိုတော့ဆိုတော့အများကြီးပေါ့နော်ကိုကိုတိုးတက်မှုကအများကြီးလိုသေးတယ်ပေါ့နော်အဲကိုကြည်ပြောသလိုပဲခုနကျွန်တော်ရန်ကဲမှာနေတယ်ဆိုတဲ့အခါကျတော့ရန်ကဲတိုက်ခန်းနေပြန်ကြည့်လိုက်တဲ့အခါကျတော့အရှင်ပြောကိုယ့်အိမ်တော့ကိုမမှတ်မိတော့မမှတ်မိတဲ့အကြောင်းအရာခုနပြောလို့အဖီတွေထိုးကြတာပေါ့ဗျာ extension တွေလောက်ဒီအမေရိကန်တို့ဘာလို့မှာbuilding တစ်ခုပဲဖြစ်ဖြစ်အဖီတစ်ခုပဲဖြစ်ထိုးလောက်ချင်နိုင်လောက်လို့မရဘူးဒါပါမဲယူရတယ်ကို CD ရခွင့်ပြုချက်ဘာဟိုဒါပေါ့ခွင့်ပြုချက်ယူရအခုဗမာပြည်ရဲ့အနေထားဘယ်လိုဖြစ်လဲဆိုတော့ဟိုအစိုးရတိုက်ခန်းနေ down အိမ်နေဆိုလို့ရှိရင်ဖြန့်ကျင် line ဖြန့်မလိုက်တဲ့ဖြည့်ထိုးတာပါလားဖြည့်ထိုးကြတယ်ဟိုဘီလီယက်ခုံတွေဖြက်လာတယ်နောက်ကစားကွင်းတွေကအစဟိုဘယ်လိုခေါ်မလဲဆိုတော့ဘီယာဆိုင်တွေဖြက်လာဆိုတဲ့အခါကျတော့ပေါ့နော်ဒီဟိုဒါတွေကတော့ရှိနေတယ်ဆိုတော့ဒီဟိုလောက်ချင်တိုင်းဖြက်ချင်တိုင်းဖြက်နေကြတော့ပဲစီးမရှိကမ်းမရှိဖြက်နေကြတော့ပေါ့ဗျာဒီမှာကတော့ခုနပြောလို့အစားဦးစောင့်မယ်ဆိုလို့ရှင်သက်ဆိုင်ရာအဖွဲ့အစည်းတွေစီကနေပြီးတော့ပတ်မဲ့ license ရမှာခွန်တောင်းမှာဒါပေမဲ့လာလဲဆက်ဆက်ဒါတော့ပွာတော့ပေါ့ဗျာနော်ကဲဒီကိုညီကိုတွေကိုလို့ဆွေးနေတာကျေးဇူးတင်ပါတယ်ကျွန်တော်တို့ကအမေရိကန်နိုင်ငံကတော့ဟာလာဒီမိုကရေစီကစနစ်တည်နေပြီစီးပွားရေးရတယ်ဖွံ့ဖြိုးတိုးတက်နေတဲ့အတွက်တို့ကတော့အဆင်နှံမြင့်မြင့်ဟာလာရေးမီတွေ infrastructure တွေကတော့တိစောက်ထားရတယ်ကျွန်တော်တို့ဘာမှပြီးရတော့အခုမှပြန်လဲပြိုးထောင်မှုအနေထားရှိသေးတော့အလှမ်းတော့ဝေးသေးတယ်ဒါပေမဲ့ဒီမှာရှိတဲ့ဟာတွေကိုကြည့်ပြီးတော့စိတ်သက်သာနေစရာမလိုသူတို့ရှိမှဒီမှာရှိတဲ့ဟာတွေကိုကျွန်တော်တို့မပြီးအောင်ဘယ်လိုလုပ်မလဲဆိုတဲ့ဟာကိုကျွန်တော်တို့တွေရောကျွန်တော်တို့ပြည်သူပြည်သားတွေရောပညာရှင်တွေရောအာဏာပိုင်တွေကစုပေါင်းပြီးတော့မှန်ကန်တဲ့လမ်းကြောင်းတစ်ခုဦးတည်စေချင်တယ်လို့ကျွန်တော်တို့အဲ့စေနာနဲ့ကျွန်တော်တို့ကုလူစကားဝိုင်းကိုပြောကြခြင်းဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်